โอเคอารมณ์เป็นไงล่ะวะจะเอาชนะเดียร์นี่เพื่อนจะช่วยไล่ไปเลยจอดที่นี่มาหรอฟรีแคชป่ะเวลาละกายามะเนี่ยดิโอเปียบๆไปต่อมาဖြစ်ပါတယ်အရင်နေ့တွေအရင်ကျွန်တော်ဟိုဂိမ်းထဲမှာရေးစားထားနီးတို့ဟိုရဲတက်ကလုံးအောင်လုပ်တဲ့နီးတို့တင်ပြထားပါတယ်အဲကြောင့်မသိသေးရင်ဒီ channel description မှာ link ချပေးရပါတယ်အလွယ်တကူဝင်ကြည့်လို့ရပါတယ်โอเคဒီနေ့ဗီဒီယိုလေးရဲ့ topic ဖြစ်တဲ့free cash ရမယ့်နေရာလေးတွေကိုမတည်သေးရင်တော့ဒီဗီဒီယိုအဆုံးထိကြည့်ဖို့တိုက်တွန်းချင်ပါတယ်။ Okay ဆက်လိုက်ကြရအောင်။ Okay ကျွန်တော်ပထမဆုံးရာကူစာ office ကိုသွားမယ်။ရာကူဇာ office ထင်မှာအဆင်ရှိရဲ့ကျွန်တော်ဒါမဲ့အဲ့ဒါကလူတွေရောအရင်တက်မှရမှာပေါ့ဒါကကျွန်တော်အချိန်ကြာမှဆိုလို့တပီးသားပေါ့အဲ့ဒါကလူတွေရောအရင်တက်မှပေါ့ရာကူဇာ office ထင်မှာလက်နက်တွေရလည်းရှိရဲ့အဲ cash တွေလည်းရှိရဲ့အမှခုံမှာတခုရှိရဲ့ဒါ2000ရာကြီးပေါ့ပြန်အထဲဆက်ဝင်ပြီးတော့ဟိုခုံလေးပေါ့မှာအမှထက်ရှိပါသေးတယ်ဒီထဲမှာလက်နက်တွေသူတို့တိုင်တော့လက်နက်တွေရတာပေါ့တနက်တွေရတယ်အများကြီးပဲโอเคနောက်တနေရာတော့အဲ့ရကူစာမမကူမီဆိုတဲ့နေရာလေးပေါ့အဲ့မှာကျွန်တော်ဒါတော့လူတက်စရာမလိုဘူးပေါ့ဒီနေဟိုမှာတိုင်နှလုံးမို့အဲ့တိုင်ရဲ့ထိတ်ဆုံးကိုသွားပြီးတော့သွားမို့အဲ့တိုင်ထိတ်ဆုံးကိုချက်နဲ့တက်မယ်ပြန်အပေါ်မှာတထုံငွေတထုံရှိရေပေါ့ဟိုဘက်တိုင်ပေါ်မှာပေါ့โอเคဒီမှာငွေရှိရေညာပြန်အဲ့ဒီရေဟိုတိုင်လေးရဲ့အောက်လေးမှာပေါ့လမ်းမြင်နေရတယ်အပေါ်နေဆိုရင်အမှတခုရပြီโอเคကျွန်တော်နောက်ထပ်နေရာတော့ဟို home point ပေါ့ယောက်ျားလေးရဲ့အိမ်ပေါ့ home care home point လို့ရှိရေကျွန်တော်ပြန်ဆုံး care ကိုသွားမယ်ကဲအမသူရဲ့အခန်းလေးထဲမှာပေါ့အခန်းလေးထဲမှာကျွန်တော်အိမ်ထဲမှာတော့အခန်းကြီးအများကြီးပေါ့အဲ့ဒီငွေရှိရဲ့အခန်းသူရဲ့ဟိုအခန်းလေးပေါ့ဗျာနှစ်ယောက်အိမ်အခန်းလေးပေါ့အဲ့ဒီအခန်းလေးထဲကိုတွားပြီးကျွန်တော်ရှားမှာပေါ့ဒီမှာမှတ်တင်ကုန်ပေါ်မှာဒါအများကြီးပါဒါတော့ငွေပမာဏတော်တော်များပေါ့ဒီတာရပြီကျွန်တော်ဒီဘုံပွိုင်းကိုတွားမယ်ဘုံပွိုင်းတော့သူ့ရဲ့အခန်းထဲမှာလည်းအဲ့လိုမျိုးငွေတုပ်ရှိရဲ့မော့စာမှာဒါ2000ဝယ်ရပေါ့ခုနလောက်တော့မများဘူးပေါ့ဒါပေမဲ့ဒါလေးငွေရမယ့်နေရာတနေရာပေါ့ပြီးရင်ကျွန်တော် home လစ်တဲ့ပေါ့ကလေးတွေရဲ့အိမ်ကိုတွားမယ်ကလေးတွေရဲ့အိမ်ကိုတွားကြတော့အခန်းကြီးတွေကိုရှောက်ကြည့်ပေါ့ဒါဆိုခုနတပင်းရဲ့ထိတ်လေးမှာပေါ့နှစ်ထောင် home လစ်တဲ့မှာတော့သူကရမယ့်နေရာနှစ်နေရာတော့ရှိရဲ့ဗျအခန်းတစ်ခုတည်းမှလည်းရှိသေးတယ်ပတ်စံ။ဒီမှာတထောင်ဒါကြောင့်တထောင်နေပါ။ခေဒီကြောင့်နောက်တနေရာသွားမယ်။နောက်တနေရာကတော့ဟို convenience store ပေါ့။ကုန်စုံဆိုင်လေးပေါ့။ကုန်စုံဆိုင်မှာလည်းကျွန်တော်ရှားမယ့်နေရာတနေရာရှိပါတယ်။သူကအထဲမှာတော့မဟုတ်ပြဘေးမှာ။အေးဘေးကဟာလေးခေါ်လဲ2000ဟေးကျွန်တော်တနေရာသွားမင်းနောက်တနေရာတော့ hospital ပေါ့ဆေးရောသူကဟိုလိုပေါ့ထိတ်ဆုံးမှာပေါ့ခေါင်းမိုးတိတ်မှာရှိရယ်ခေါင်းမိုးတိတ်စီကိုဘယ်လိုပေါ့ချက်နေပဲတက်ပြီးတော့ရှာမှာပေါ့ဟေးမှာတိုင်လေးအောက်မှာထိုးလေးမြင်နေရပါတယ်ခေးနှစ်ထောင်မှာကျွန်တော်ဒီဆေးရုံနဲ့ခ
คอมบัวนี่ด้วยเช่นเด็ดจีไรบ่เนี่ยเช่นเด็ดจีเอ็งเอ็งคอมบัวนี่ชูดูดีแค่ไหนนี่นะบ้านนี่เอ็งมามาเลเซียบ่เขาซื้ออยู่ในนี่เลยเอ็งคอมบัวมาเลเซียชิบ้านนอตเนี่ยเราไปเจอมาปักบ่ดูอันนี้อยู่ยาวเลยสิเจเนอร์พอได้จีไหมเบี้ยโหโหวิ่งกับป้าบ่เมียขี้วิ่งกับป้าสิพออันนี้จีแล้วมาหุ่ยเร็วเร็วด้วยนี่ยาวไปโอเคอามาตันนี่ยาวบ่ตัวนี้ยาวโอ้ลืมเลยกาบิบินเนี่ยยาวกาบิบินเนี่ยยาวอันนี้อยู่ตอนที่เจ้าปัสสาวะเราไม่หูตัวเจ้าของเราปัดได้จบบ่เฉยไหมเอาลูกดองนะบ่เฉยไหมเอาลูกดองให้ดูสิอ่ะนี่ยาวสิยาวแล้วแกนแต่ไม่ชิบอ่ะจะกระโดดดองดูยาวปัดได้จบสูบีรอดดองนะบ่看我爷老爷！当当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 当